Okay TBH Labs ကနေကြိုဆိုပါရစေဒီနေ့မှာတော့ခင်ဗျားတို့တော်တော်လေးစိတ်ဝင်စားကြတဲ့ SoC အကြောင်းလေးနည်းပြောမယ်ပေါ့နော်အရင်ဗီဒီယိုတွေတုန်းက Snapdragon 665တို့765တို့ G90T တို့ Dimensity 820တို့အဲ့ဒါတွေကြီးပဲမြင်နေရတာနည်းနည်းတော့ရိုးစရာကောင်းနေပြီပြင်းစရာကောင်းနေပြီမဟုတ်ပြင်းစရာကောင်းနေပြီရိုးနေပြီokay တကယ်တမ်းကတော့ Huawei ရဲ့ Kirin ကလည်း SoC လောကမှာတိတ်တော့ short တွက်လို့မရဘူးအခုနောက်ပိုင်းဆိုရင်ပိုဆိုးတာပေါ့နော်အထူးသဖြင့် Kirin 810တို့820တို့အဲ့လိုမျိုး mid range တွေမှာပို့ပြီးတော့ကောင်းလာတယ် Kirin 820ပါတဲ့ဖုန်းကတော့မြန်မာနိုင်ငံကိုမရောက်သေးဘူးဆိုတော့အခုဗီဒီယိုလေးမှာတော့ကျွန်တော်တို့ Nova 7i မှာပါတဲ့ Kirin 810ကဘယ်လောက်ထိ powerful ဖြစ်လဲဒီ mainstream ဖြစ်နေတဲ့ Qualcomm တို့ MTK ရဲ့ SoC တွေနဲ့ရှင်းလိုက်ရင်ဘယ်လောက်အခြေအနေထိကောင်းတယ်ဘယ်သူတွေနဲ့ရှင်မောင်တန်းနိုင်တယ်ဆိုတာကိုကျွန်တော်တို့ဒီနေ့ showcase video လုပ်ပေးသွားမှာဖြစ်ပါတယ်ဆိုတော့ SoC အကြောင်းကိုပြောမယ်ဆိုတော့ဒီ CPU performance GPU performance အဲ့ဒါတွေကိုပဲပြောမှာမဟုတ်ဘူးပေါ့နော်သူရဲ့ overall performance ကိုပြောမှာပါဒါပေမဲ့ပထမဆုံးအနေနဲ့ကတော့ CPU benchmark တွေကိုစမ်းဖို့လိုပါလိမ့်မယ်။ CPU စမ်းဖို့အတွက် software ကတော့ထုံးစံတိုင်းကျွန်တော်တို့ Geekbench 5ကိုပဲရွေးတယ်။သူရဲ့ multi score နဲ့ single core performance ကိုတိုင်းတာရတော်တော်လေးတိကျတယ်။တခြားဖုန်းတွေနဲ့လည်း tension လို့ရတယ်ဆိုတော့ဒါနဲ့ပဲကျွန်တော်တို့စမ်းကြည့်မှာပေါ့နော်။ Geekbench ကိုစမ်းကြည့်ပြီးတဲ့အခါမှာ single core score မှာ982ထိရပြီးတော့ multi core score မှာ1899ထိရတယ်။မြင်သာအောင်ပြောပြမယ်။ benchmark ဆိုတာတစ်ခုနဲ့တစ်ခုနဲ့နှိုင်းယှဉ်မှုလုပ်ထားဖြစ်တဲ့အတွက်ကျွန်တော် comparison လေးတော့ထည့်ပြီးရမှာပေါ့နော်။ G90T မှာ single core က480ပဲပါမယ်ဆိုတော့ Kirin 810ရဲ့ single core က G90T ထက် 25% ဝန်းကျင်လောက်ပိုကောင်းတယ် multi core score ကလည်း1589လောက်ပဲရတယ် CPU side of things မှာ Kirin 810ကတော်တော်လေး strong ဖြစ်တယ်လို့ပြောလို့ရတယ်တော်တော်လေးနာမည်ကြီးတဲ့ G90T ကိုဖျက်ချထားနိုင်ခဲ့တယ် G90T မပြောနဲ့သူ့ရဲ့ performance က Snapdragon 765G ဝန်းကျင်လောက်ကိုရှိတယ် Snapdragon 765G ကနည်းနည်းပို့ပြီးတော့ဒီ810ထက်စားလို့ရှိရင် recent ဖြစ်တယ်ဆိုတော့ CPU ပိုသုံးရတဲ့ daily usage တွေမှာ smooth ဖြစ်နေတဲ့အပြင်နောက်ထွက်မဲ့ app တွေရောမနိုင်ပါဘူးတော့စိတ်ပူစရာတိတ်မရှိဘူးဆိုတော့တခါတလေမှာတော့ benchmark တွေကအရင်ကြီးမယုံရတဲ့ဟာမျိုးတွေတော့ရှိတယ်ကိုယ်တွေလည်းလက်တွေ့စမ်းကြမယ်ပေါ့နော်ပုံမှန် user တယောက်သုံးလေးရှိတဲ့ application တွေဥပမာဖြင့် Facebook တို့ YouTube တို့ TikTok တို့ email Instagram Viber MX Player အစရှိတာတွေကိုကျွန်တော်ဖွင့်ပြီးတော့စမ်းကြမယ်CPU ကြောင့် loading time ကြာနေတာရှိလားကိုကျွန်တော်စမ်းကြည့်တာပေါ့နော်ဒါပေမဲ့တကယ် real life မှာတော့ဘယ်သူမှအဲ့တိုင်းလုံးနေမှာမဟုတ်ဘူးဒါစမ်းပြတဲ့သဘောဘယ်လောက်မြန်လဲဆိုတာကို showcase လုပ်ပြဖို့အတွက်စမ်းပြတဲ့သဘောဘယ်သူမှတော့ထွက်လိုက်ပိတ်ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်လုပ်နေမယ်လို့တော့မထင်ဘူး Okay so စမ်းကြည့်ရတဲ့လောက်ကတော့တော်တော်လေး smooth ဖြစ်တယ် app launching တွေကလည်းမြန်တယ်မြန်ဆိုကျွန်တော်တို့အရင်တစ်ခေါက် comparison မှာပြောခဲ့သလိုမျိုးပဲသူ့ရဲ့ storage က UFS 2.1 storage ဖြစ်နေတာကြောင့်ပါ UFS 2.1 ကဖုန်းတော်တော်များများမှာအခု standard တော့ဖြစ်လာပြီနောက်တချို့ဖုန်းတွေမှာအခုချိန်ထိသုံးနေကြသေးတဲ့ eMMC storage တွေထက် app launching ရော system boot time ရောအများကြီးပုံမြန်တယ်ကျွန်တော် desktop တွေမှာ hard disk ကနေပြီးတော့ SSD ပြောင်းလိုက်ရင်တိတာသလိုမျိုးပေါ့ဆိုတော့ multitasking မိုင်းကိုစမ်းကြည့်မယ်အလုပ်တစ်ပြိုင်နဲ့ဘယ်လောက်ထိလုပ်နိုင်လဲဆိုတော့ game ဆိုတာကိုခဏရက်ပြီးတော့ Facebook တွေ TikTok တွေ browser တွေထဲဝင်မယ်ပြီးတော့မှ game နဲ့ပြန်ဝင်ကြည့်မယ် game ကဆက်သွားနေသေးလားပေါ့နော်တွေ့တဲ့အတိုင်းပဲအစအနေပြန်ပြီးတော့ loading ပြန်လုပ်နေရတာမျိုးမရှိဘူးထားခဲ့တဲ့နေရာကနေပဲဆက်သုံးလို့ရတယ်ဆိုတော့ RAM က 8GB ဆိုတော့ဒါလောက်တော့ကောင်းကောင်းလေး handle လုပ်နိုင်တယ်လူတော်တော်များများလည်းဒီတက်ပို့ပြီးတော့ multitasking သုံးစရာတော့မရှိတော့ပါဘူး game နှစ်ခုသုံးခုတစ်ပြိုင်တည်းဆော့တာတော့မကြဘူးနော် GPU ကတော့ကျွန်တော်တို့ TBH Labs ရဲ့ GPU benchmark အနေနဲ့ကျွန်တော်တို့ Manhattan 1080p 3.1 off screen နဲ့စမ်းတယ် GFX expansion မှာစမ်းလို့ရတယ်ပေါ့နော် Nova 7i က 35fps ရတယ် Snapdragon 730G သုံးထားတဲ့ Mino 10 Lite နဲ့ရှင်ကြည့်တဲ့အခါမှာတော့ Mino 10 Lite က 29fps ရတယ် GPU side of things မှာလည်းမဆိုးဘူးတော်တော်လေး capable ဖြစ်တဲ့ဖုန်းပေါ့နော်အထူးသဖြင့်တော့သူ့ဈေးမှာပေါ့တကယ်က G90T နဲ့လည်းစမ်းပေးနေတာပေါ့နော်ဒါပေမဲ့လောလောဆယ် G90T review နဲ့မရှိတဲ့အတွက်ကျွန်တော်တို့ 730G လေးနဲ့ပဲစမ်းပေးလိုက်တယ် Nano review website ရဲ့ benchmark အရတော့သူက G90T ထက်လည်း gaming performance ပိုကောင်းတဲ့အထက်မှာတော့ပါတယ်ဒါပေမဲ့ချင်းချင်းပြီးတော့ယုံပေါ့နော် Okay PUBG ရဲ့ Mobile Legends ရဲ့စမ်းပြမယ် Mobile Legends မှာ Fanny နဲ့ကြိုးဆွဲကြည့်တာဘာညာအဆင်ပြေတယ်ဖြစ်သွားတာမျိုးသိမရှိဘူး Ultra HFR mode နဲ့ graphic ဆုံးထိတင်ထားတယ် shadow တွေပါဖွင့်ထားတယ်အဲ့လည်းအဆင်ပြေတယ် PUBG မှာတော့ HD high smooth ultra နဲ့ရမယ် graphic အကုန်မပွင့်မိမယ်ရှင်းနေတဲ့ graphic setting မှာကောင်းကောင်းမွန်မွန်ဆော့လို့ရတယ်ပူလာတာထစ်သွားတာမျိုးမရှိဘူးဒါနဲ့ gyro ရလားမေးနေတဲ့သူတွေအတွက်တစ်ခါလေးထည့်ဆန်းပေးလိုက်ပါတယ် gyro မရပါဘူး Kirin 810ကတော့7 nanometer architecture ပေါ်မှာအခြေခံထားတဲ့ကောင်ဆိုတော့အပူလက်သက်တာမယ် battery efficient လေးတော်တော်ဖြစ်တယ် EMUI ကလည်း battery optimization ကောင်းတဲ့အတွက် mid range ဖုန်းတွေထဲမှာ battery တော်တော်လေးခံတဲ့ဖုန်းတစ်လုံးမှဖြစ်လာလိမ့်မယ်မဟုတ်ဘူးဖြစ်ပြီးနေပြီဆိုတော့အဆုံးသတ်ရရင်ကျွန်တော်တို့ Kirin 810သုံးထားတဲ့ Nova 7i ကသူ့ရဲ့ဈေးဝန်းကျင်မှာ performance ကတော်တော်လေးတန်းညှိနိုင်တယ်တော်တော်လေးကို
ရင်မောင်တန်းနိုင်တယ်ပေါ့နော်ပြောရလို့ရှိရင် 5G မရတာလွဲလို့ Snapdragon 765G နဲ့တော်တော်လေးနှီးစက်ပါတယ်ဆိုတော့ဒီ showcase ကိုမလုပ်ခင်တော့ကျွန်တော်တို့လည်းအဲ့လောက်ထိတော့သူ့ကိုမမျှော်လင့်ထားဘူးပေါ့နော်ပြီးတော့မှတေချာစမ်းကြည့်တော့မှဒီကောင်လည်းဒီလောက်အနေထားရှိပါလားကျွန်တော်တို့လည်းသိရတယ်ဆိုတော့ Xiaomi ဖုန်းတွေကလွှဲရင်သူ့ဈေးမှာ Kirin 810ရဲ့ performance ကိုမှီတဲ့ SoC သုံးထားတဲ့ဖုန်းကမတွေ့ရတော့ပါပဲခင်ဗျားတို့ထဲမှာရော Nova 7i သုံးနေတဲ့သူတွေရှိလား performance ကိုဘယ်လိုမြင်လဲစိတ်ကျေနပ်လားဒါမှမဟုတ်မကျေနပ်ဘူးလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံလာလို့ရပါတယ်နောက်နေ့မှတွေ့တော့ပေါ့